Shopee စီစဉ်နေကိုမလွတ်တမ်းကြည့်ရှုနိုင်မှုရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်တော်ရင်နိုင်နဲ့ဆွဲစည်းခံရတယ်နဲ့တူတယ်လာပါပါကွာဒီကောင်ကပေါ်တော့ပြီပဲအပြင်းမြန်ပါတယ်ကွာဘယ်ခွေးတော့ဘာမှဝင်ပြေးဝင်ပြေးလွတ်လာကြည့်ပါပဲစစ်သားနဲ့ခောက်ဆဲကြတော့ပွဲဟုတ်ဟုတ်ကဲ့ဟုတ်ကဲ့ခဏထိုင်ဆောင်ပါနော်ဟေးငါကလေးတွေကိုခိုးသွားတယ်ဘာတိုက်ပါဟာကော်ပီတာမျော်လဲရတာဗျာကားပြာကြီးစီးပြီးနိုင်ရလေးဘက်ကြမ်းများရောက်သွားပြီလားလို့စိုးရင်လဲရတာမင်းကလေအာဂီရောစင်ပြေခဲ့လားအဖေကလည်းဒီမှာအထုတ်ကြီးတွေ့နေရတာနဲ့ကော်ပီတာပေးပေးလေးနေအောင်သိဟဲ့ကပုံမှန်တိုင်းဆက်ဆံမင်းတို့သားဖာငွေမြင်ရင်လင်းလုံးမယ်ဆိုတာလည်းစိုးတယ်ဟုတ်မှာကျုပ်တို့အတွက်ငွေဆိုတာအောက်ဆီဂျင်နဲ့အတူတူပဲအခုဘယ်လောက်ရခဲ့လဲ45ပုံဟာလဲတယ်ကွာကဲကျုပ်တို့ကဘာလုပ်ရမှာလဲပြောအပါပါလေးပါအောင်မြင်ဆိုတဲ့တစ်ဖေးသားကိုမတင်မရှင်အကျော်လေးဆန့်ငင်ဆန့်ငင်ဖြစ်သွားတာဒါပါလေးရိုက်စားနဲ့စနုံးသိပ်ပြီးတို့ရှိရောက်ပူပြီအောင်မြင်ဆိုတဲ့အကောင်ကအခုတန်လင်းကမြမြင့်မှုဟိုတယ်မှာတဲနေတယ်ပြောနေကြတယ်ဗျာမြင်မြလို့မြင်မြပြီးတာလေထိုင်းနေစားဘက်ကိုတစ်ခါလေးဒိုးလိုက်တော့မယ်ကဲလုပ်ငန်းစားပဲလာအေးငါမစားရသေးဘူးဘာမှမစားရသေးဘူးခမင်းကမတေမချင်းစားလို့ရတယ်နော်ညကြမှာတစ်ခါလေးပေါင်းစားလိုက်ဘာမှလည်းအားမကြီးဒီမှာကွာအစ်ကိုပြည့်တန်လျင်ကမြမြင့်မို့ဟုတ်တယ်တန်လျင်ကမြမြင့်မို့ဟုတ်တယ်ဟဲ့အဲ့လိုတွေ့ရကောင်ငါကိစ္စရှိတော့ပြင်သွားလိုက်အောင်ပဲမင်းဒီမှာပဲအခန်းအောင်မိတယ်ကဲဟာမားလည်းသွားတယ်ကြီးကသွားမှာပေါ့ကွာအခန်းထဲမှာကြီးပဲကောက်ဝေးနေနေမှာဘူးမင်းကလည်းပြင်းစရာကြီးဟဲ့ငါအခွက်နဲ့မင်းအခွက်နဲ့တူလို့မင်းကငါကိစ္စမှာအတုံးချရအောင်လို့ခေါ်ထားတာမင်းကိုကြည်ညိုလုံးလို့တင်ကြွေးထားတယ်များမှတ်နေလားဟောမင်းကအဲ့လိုလားရတယ်လေစိတ်ချလေးတွေတီးရတာပေါ့ကွာဒီမှာအောင်မင်းငါကဘဝသမားကွာမင်းစီကအလုံးပြုတ်သွားလို့လည်းဘာမှအကြောင်းမထူဘူးပြောနေကြတယ်ကွာငါအခုသွားပြီဟေးရခဏနေပေါ့ကွာငါပြောတာအဲ့ဒီသဘောမဟုတ်ဘူးအေးအဲ့ဒါဆိုလည်းပြည့်ပြည့်လေးလေးပြောနော်ပြည့်လေးရေးလဲမှတော့လေးလေလို့ရတယ်ကဲဟုတ်ပါပြီကွာဒီမှာငါမင်းကိုစီကန်းချက်လေးတွေပြောပြထားတယ်လို့ပါပထမဆုံးတစ်ချက်ကမင်းအေဂရီနဲ့ဝေးဝေးနေပါအေဂရီနဲ့ပတ်သက်လာရင်မင်းငါ့ကိုစားလုံးဝဟန်ဆောင်ပေးစရာမလိုဘူးလက်စားစားတော့မင်းကဖွွန်ကြောတင်းနေတာကိုအေဂရီကိုမင်းရဲ့ဇာမငါမှမသိတာကဲပြောပါဦးနောက်ထပ်ဘာသူနဲ့ဝေးဝေးနေရအောင်ပါမရှိတော့ရတယ်အေးအခုလည်းရှိတယ်အခုအချိန်ကစပြီမင်းကိုမင်းတထေးအောင်မြင်လို့ပြောဆိုနေထိုင်ရမယ်ชายบลีบาเฮ้ยมีนอกก็ตอกเยขวนก็อยู่เว้ยอ่ะมาเยตอกขึ้นนะอ้าวแม่มาฉี่แท้เนี่ยไม่ป่าวล่ะกูก็อยู่ตอกอ่ะเฮ้ยงาอะติเสร็จๆตะเท้ออมนี่ดิเราก็รู้สิมาบ่งามวยเนี่ยเหมี่ยวก็งาเปลี่ยนฉ่อยย่อเอ้ยรอบทุกข์อ่ะมีเบยตั้วมั้ยเบยลาไปซะงาเปียวตั้วมั้ยเนาะบาผิดรู้เลยซะรอบีเนี่ยน่ะตะเนียเริ่มมาอดุชื่อดิแล้วไม่ผิดอืมโอเคအဲ့ဒါဆိုရင်ငါအခုပြန်သွားလိုက်အောင်နော်။အော်ရခဏခဏနေရော။ငါအရင်သွားမယ်။မင်းနောက်မှသွား။ဟဲ့။မင်းမနောက်တည်းအောင်ဒီလိုသဘောထားပြီးနေရမယ်ဆို။ဟဲ့က။ဟဲ့ရ။အာတည်းလေကွာ။ငါစကားပြီးနားလောက်အောင်ပေါ့ကွာ။ငါတည်းစေကွာ။ဟဲ့။စီးကဲစီးကဲ။ဟဲ့။ဟဲ့။ဟဲ့။ငါ။ဟဲ့။ငါတည်းလေဒီမှတ်ကနားလောက်အောင်ပေါ့လေ။ဟဲ့။မရောက်ဘူးရ။စီးကဲစီးကဲမယ်ဟဲ့။ဒါမှမဟုတ်ပဲ။ဟဲ့။啊没有的啊没有的话呢谁把我们今天买了不用吃了呀没有的话我叫家不要给你我提供盘来录了
ဒါပဲဒယ်ရီလေဒယ်ရီကနိုင်ငံခြားမှာနေတာဟိုအခုလေကောင်းရောက်တာကြောင့်စီးကူးဖို့မြန်မာပြည်ပြန်လာတော့ဒီဟိုတယ်မှာခဏတည်နေရ။ဩနိုင်ငံခြားဆရာဝန်ကြီးကလေကောင်းပို့တာပါ။အာဟိုကဆရာဝန်ကြီးကခွင်းပါကွာငါတို့မြန်မာတိုင်းရင်းစရာမှာ original မပြည့်အချက်လိုက်ကလေးကျွေကြသွားတာကိုကြက်ကသူ့ဘာလို့ချုပ်ထားလဲအော်တခိုးတခိုးလေထွက်ပြေးတော့မှဆိုဖမ်းတာအိုးတခိုးလေတတနာနာပါလားဘလို့တခိုးမျိုးပါလေမကြည့်ရဘာမကြည့်နေမကြည့်နေတခိုးကနူးနေတာမကြည့်နေမျက်နှာတခုလုံးပြည်ရွှဲနေရပဲယွန်းစရာကြီးအေးငါမျက်ဖက်ကယွန်းစရာဆိုရင်မင်းမြက်ဖက်ကလမ်းဘေးအိမ်သားပေးပန်းနဲ့ခွက်ပေါ်ကွာမိုင်းတော်တာဟိုဒယ်ဒီတို့ဘိန်းတော်ဆရာနဲ့ချိန်တာလေအဲ့ဒီကိုသွားအောင်မယ်တော်ကြဒယ်ဒီတို့နောက်ကြလို့ဘိန်းတော်ဆရာစိတ်ဆိုးပြီးတော့ဒယ်ဒီရဲ့လေကောင်းကိုအခုမပေးဘဲနေပါဦးမယ်အော်အဲ့ဒီအဲ့အတွက်ဘာမှမပူပါနဲ့ကျွန်တော်လိုက်ဖို့ပေးမှာပေါ့ဟုတ်ကဲ့ကျွန်တော်ခုတန်းလိုက်နေလေအေးလေအော်ရတယ်တခုကလိမ့်ပါလေလှုပ်ပေးလိုက်တာနဲ့သူ့ဟာသူရဲစခန်းမှာသွားအဖမ်းခံမှာဟုတ်ကဲ့ဘောပေါက်တယ်နော်အမလေးအေးအမလေးဘယ်လိုပြရတာလဲကွာမင်းကအချိန်လုံးတော့ဘာမှမဖြစ်ဘူးလားအာမဖြစ်ပါဘူးရတယ်တခိုးနဲ့ကျွန်တော်နဲ့အဲ့လိုပဲဟိုနှစ်ပန်းချင်းနေကြဘာမှမဖြစ်ဘူးဩကြုံမှုပေါင်ဂုံလူဆောင်ရဲ့တခိုးနဲ့များသမီးရောက်ဖားကြနေတာပဲသမီးသမီးရဲ့ပေါ်တာဒါကတော့ကောင်းပါတယ်နော်ကောင်းပါတယ်ဒေဒီရဲ့ဟုတ်ကဲ့ကိုကြွကြစိတ်မရှိနဲ့နော်ဟုတ်မရှိပါဘူးပန်းကလေးရဲ့ဒေဒီဆိုတော့စိတ်ရှိလို့ဘယ်ဖြစ်ပါမလဲဟုတ်အငယ်အငယ်တော့ကျွန်တော်ကားနဲ့လိုက်ပို့ပေးမယ်လေဟုတ်လားမင်းကောင်းကွာမင်းကားရောကောင်းဝင်လားကွာငါလေကောင်းကကားကောင်းမှဖြစ်မှာအခုတော့ငါလေကောင်းကလေဘယူတီဘယူတီနဲ့လူမလစ်ဖဲထွက်ချင်နေတာဩကားဘာကောင်းလဲမမင်းနဲ့နော်အငယ်လေကောင်းတော့စိတ်ပြောင်းသွားလိမ့်မယ်ဩလေလာလာငယ်လာလာကောင်မလေးကဘော်ဒီရိုးဆေးတော့အော်ကြောကြီးပဲညနေလေးတော့အားမပေးလိုက်ရအောင်ကွာနာလိုက်ရခမရကြီးကလည်းအခွင့်အရေးရတော့အလိုက်ကန်းဆုံးမသိလှုပ်ရတာလားရှုပ်တည့်ရဆိုအရှင်းကမထိနိုင်ဘူးကွာလူကဟုတ်ခနဲ့ဆိုဖင်းကပုတ်ခနဲ့ပဲကွာโคมาลานิบิเฮ้ยเฮ้ยตีดิวละโคมาลานิบิกูเนี่ยบิบิสุดชัดนี่ลูกชัดจ้ะเดี๋ยวไปดูดาဘယ်ဘယ်လိုလဲအင်ငယ်ဒီကားနဲ့အင်ငယ်လေကောင်းနဲ့အဆင်ပြေတယ်မလားအာโอเค all right fit side ပဲဟုတ်ကြပါပြီကြပါပြီနောက်တော့ကြပါနော်အေးအေးရရရတန်းငယ်ရှေ့ရှေ့ဟင်ဟိုကောင်းကိုကျွန်တော်ကောင်းကောင်းမြင်ဘူးတလို့အေးဘယ်နေရာမှာမြင်ဘူးလဲမသိချစ်စပဲနော်ငါတိရငါထင်တာမမဟုတ်ဆိုရင်လေကားတို့တာဖားတော့အချီပွားပြီကွာဟဲ့ဘလို့ပွားမှာလဲဟာမဆိုင်တော့ပတ်စမ်းမနဲ့ချစ်စရာအဲ့ဒါအရေးမကြီးဘူးကျွန်တော်နဲ့တူတဲ့ကောင်လို့ရှော့တော့မှာပဲဗျာဝေးမာတာငါကားကမျက်နှာလိုမျက်နှာရနဲ့ယူသွားသေးတယ်ဟယ်လိုအေဂရီပြောဘာဟုတ်ပြီကိုအခုချင်းချင်းလာခဲ့မယ်ဒါပဲနော Thank you.
တဘူးဘေးပါသွားပြီဟာအိုးမိုင်ဂေါငါမြန်မာပြည်ကိုဆေးလာခုတာနော်သင်းကြိုင်းလာရှာတာမဟုတ်ဘူးကိုတောင်ကောင်းအောင်ရှော့လိုက်ရင်မရဘူးဒီမှာကီယန်ညက်နေပြီကိုကိုဝင်တိုင်းပြီးကောင်းရအောင်လိုက်ပေါ့ဘယ်ဝင်တိုင်းရမှာလဲဟုတ်ငါကိုရှေ့တစ်ပြင်ဝင်တိုင်းလိုက်ဟာအိုးပြစ်စင်ရပြီဟုတ်ပြီကတော့ပြေးရမှာရှိစုမရှိနေတော့ခေါလေးထောက်တော့မှာအမလေးတော့ပါသေးရဲ့အမေမွေးတော့အတိုင်းကြံခဲ့လို့အမလေးပပြင်းလန့်သွားတာပဲဟာအဖေရောငါလေကောင်းတော့ဒါကြမ်းတိုက်ပြီးအမဲဆွေမကြွေပဲအစိမ့်ညွေကြွေပါပြီဖြည်းဖြည်းလောက်ပါကွာโอเคโอเคအမလေးဖြည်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 းเนี่ยแท็กซี่เนี่ยบลูผิดล่ะมาไม่ซ้อนไล่ล่ะแม่ถ้าไม่ไปเส้นบ่าวมาหามาเลยบัลลังก์ไล่ตัวบ่าวมั้ยกัวเนาะคุณบ่าวบ่ล่ะจนเอาไม่โอเย็นจ๋าบ่เอ้อิชิวุ้ยๆนี่วุ้ยๆก็หนีซ้ํามาเอ้กรีโลอ่ะอะทุบอโบดิเนี่ยบาเลยดีปี้ซี่เนี่ยสุบုံชิ้นลงมุล่ะไม่หอบบ่าวเอเชียนิ่งชะนี่ลูกเจ้าแลไม่ปี่ดีเว้ยนะนายงานจ้าซ้องไอ้งาตีนี่นะอะตีนวยเปลี่ยนอมีซิกไห้นี่ล่ะเว้ยตึ้งชมกาวน่ะเว้ยหาดาမျိုးลุลุละเบยอ่ะละดาเม้เม้ตึ้งเม้มาไม่หุดาเม้แม่แม่ล่ะน้าไอ้หมออ่ะบ้องฉะนี่ล่ะอะยิงตีตะตีนน่ะจาเนเรป่าตัวรัวတော့ဟက်တက်ကြီးကိုရှက်ခွဲတော့มาเว้ยหาดาမျိုးခေါင်းငုတ်ခံနေလို့ဘယ်ဖြစ်ပါမလဲကဲဒီလိုလို့တူကြီးနေရောက်စတွန်နေတဲ့ဟိုတယ်မှာသာလိုက်နေကြပြီတော့เนาะကဲဆင်မောက်အထုတ်တည်ဘော့စ်ဟမ်ဒါလေအလုံးသာဟော့တဘောတင်ဟော့တဘောကန်ချလိုက်မယ်။ဩနိုင်သလားပဲတည်ပြီးတော့ကျန်တာလေးဝဲလိုက်တော့ပေါ့။ငါကတော့ဒီမှာအရေးကြီးတာတည်ခဲ့မယ်။ဟုတ်တယ်။ကိုဘွားမှာအင်ဂရီကအရေးအကြီးဆုံးပဲလေ။ကဲကြပါဘယ်နဲ့အဲ့လိုချာချာကောင်းချာ။ဟုတ်။ဒါဘောက်တယ်။ DND လေးလေးအရေးကြီးရထင်လို့။ဟဲ့ဒါဘယ်လိုဖြစ်လာကြရလဲ။ဩလိတ်ထွက်သွားလို့။အမေ။ဟာချက်စရာကြီး။နေစမအောင်။ခင်ဗျားကဘာသူလဲ။ကို့အမေရွှေစင်မကမမှတ်မိတော့ဘူးလား။အာရွှေစင်မ။အတိတ်မှတ်မိတာဗော။ရွှေစင်မကိုမမှတ်မိတော့ဘယ်ဖြစ်ပါမလဲ။ဟုတ်တယ်မလား။ကို့အမေ။ရှင်ပြောတော့ရှင်နာမည်ကကိုကျော်ကြားဆို။ဩဟုတ်တယ်လေဘဲကို့ကကျော်ကြားလေ။ဘန်းကလည်းငငယ်ရွယ်နဲ့တိတ်မိတတ်တာပဲ။ကျော်ကြားမပါဘူးအောင်မြင်ပါဟုတ်ပါရဲ့နော်ကိုအောင်မြင်နော်ဟုတ်တာဗောသိဟုတ်တာဗောရှင်ပြတော့ကိုကြော်ကြားဆိုဟုတ်ပါလေကြော်ကြားပါကြော်ကြားမှာကြော်ကြားအစ်စ်မလီမင်းတို့ရှောက်နေတာပဲဟဲ့မင်းကအောင်မြင်လားကြော်ကြားလားဒါပဲပြောဟိုဒါဒါဒီလိုရှိပါလေခင်ဗျဟိုမြန်မာပြည်မှာအလုတ်ကြီးခင်ကြီးလုတ်တဲ့လူတွေကဟိုခရိုနီတို့ခရိုပြာတို့လို့နာမည်နှမျိုးရှိမှအောင်မြင်တာလေအဲ့တော့ဟိုကြော်ကြားလိုက်တယ်နော်ပဲအောင်မြင်လိုက်တယ်နော်ပဲအတူတူပဲကိုကြော်ကြားနော်ရှင်စရာရှောက်မယ်တော့မကြံနဲ့ไอ้มิม่าบดุแหละบะยะแหละบ่าหลุดตาแหละอ๋อชวยเซม่าเลยหุเลยเนาะถูกป่ะเอ้อๆดันเนี่ยตัวอ๋อบดุแหละกูจ่อจ้าไอ้อึดสะสะฉิตูป้างกะดิสว่างาเว้ยอึดสะสะเป็นว่าผิดตาจ๋าแหละคุณน่ะเลยมั้ยคุณน่ะเลยมาล่ะชวยเซม่าก็จ๋าดิบ่าเปียวเลยมันเน่พี่ๆหลุบาเดรี่เนี่ยเหล็กก้องอ่ะใส่ป้องตัวบ่าวมั้ยดิเฉยมาเดรี่เนี่ยเหล็กก้องก็แล้วเมียเกาหลีอ่ะนิวเคลียร์ไถ่ผู้สุเลยกิ้วไม่ใส่น่ะดีมากกูจ่อจ้าชิ่หามาเปียวอ่ะจ๋าล่ะจ๋าพี่เด้ชิ่ไอ้กิ้วซ่ากูชิ่อ๋อชิชิมาแม่ชิมาแม่โอ้จาบีဆိုတာဟိုဘယ်လိုမျိုးจาတာကိုပြောတာလဲဟင်อ๋อပီเอလောက်လာจาบีလို့ပြောတာပဲဟုတ်ပီเอလောက်လာจาတာများမင်းอ่ะတော်တော်ထွေးတာပဲဥပါလုံးလို့လဲလက်မှတ်ထိုးပဲမလို့လားမအားသေးဘူးเนาะဒီမှာမြင်တဲ့အတိုင်းပဲနောက်မှထိုးဟိုလက်မှတ်ထိုးခါလို့မဟုတ်ပါဘူးဟိုသိမ့်150ကိစ္စပြောမလို့ပါဘာသိမ့်150ဟာသိမ့်โอ้ตะหลอกเหมียวกว่าตะกาเนี่ยล่ะแท้เปียวเนี่ยได้ดินี่มา350หลอกเหมียวอีซีนุยถุยคลีมวยเว้ยเนาะดีเป็ดสันหลอกเหมียวฮะนี่มากุนซาซี้ตอกมาเสร็จยอกตะหลอกเว้ยสิเด้บ้ามาใส่ได้บ่มาทาเลยเฮ้ยพี่เนา
mi. Tak kira jauh ni ya la. Ah, ngui je kisah nak siapa la, di mana? Eh, pesan tadi ni yang ada lagu ni. Om sah makan ayam u, no? Tapi mana? Di mana kisah si dia? Baru. Kepen? Pen dia dia u. Akan si u, suai yang la. Jadi lu bawa nama lang bos ye. Di mana? ตัวดีฮะบ่มองไม่จีตาโกเอามีเจ้ามาบ้าสิฉันมาบ้าสิสอจีทิปะเนี่ยพี่อยากไปเจ้านายเอาสาวนั้นเยอะบ้าสิก็บ้าไปฮะรู้แต่เราประสันทุกชิ้นอะไรแต่เราจะแค่บงเจ้าลูกเพื่อใครนายมาสิจ้อตาดูบ่ตาดูตาดูเฮ้กูมีกูมีกูมีนกที่เราเนี่ยพี่ตัวเบี้ยมี อเมริกาตุ้งยาตาตุ้งยาสักแก่มาชาจีวานี่ไรจ้ากูตัวมันดูเลยอ๋อกูเพียพี่ลูลูฮูลูลูดีลูลูวะอ่ะคุณเลสียาเลยชอบวิปัสสนาตีนี่ยังอาเดสียงกว่านี่ลูฮะไอ้กิจจะไปลุชิมเลยเปล่าโอ้กูน่าเปล่าที่เราไม่เลวสกายแทนไม่เปล่าบุษโซตีนี่ยังอาเดลาร์อีซีนูดูคลีมุยโซโอ้มาอีซีนูดูคลีมุยอ่ะนี่ยังอาเสียมุลูละอเมริกาเปล่าอะไรจ้า เจ้าอะไรจ้าสู้ๆกูสั่งสิ่งต่อมาสิยังจะเราไม่ใช่ยังสู้อู้จังจังเราไม่เล่นเนาะปัสสันตีนี่ยังอาจจะตัวปอดได้เต็มหูที่เคจีเรามาปัสสันเสียละเป็นเราแค่เดิมเลยงาเก็บไว้เราตีมาเราเชียวใช่ไหมปัสสันตีนี่ยังอาจจะกูจะแบกจุ่มเปลี่ยนเส้นเส้นเนาะมาเส้นฟูเส้นงาไม่เพิ่มอะไรไหมเพ่อาจารย์ปัสสันจะกี่เช่นอะไรจ้าจีเจ้ตีเจ้สู้กาลันะไม่เวก แล้วหมอตัวขลุกจ้ะไอ้หน้าจะชอเลยกาซีเบรย์ปะมีอะไรทาสิจ้วยชอเต็มหมอสิใจเต็มเลยสิจังแม่จ้ะแต่บางทีอะไรเปียจ้ะสางเงี้ยยิงเงี้ยฉันนั่นแหละไม่ปูดีจะไปเตะบาสิจ้ะช่างอะไรอ่ะอุปายเอออุปายเนี่ยจุ๊จีเนี่ยฮะบาเลยสมมติเราใช้เนี่ยมีสิเลยแล้วมาลาเนี่ยฮะล่ะนี่เขาปูเบี้ยวมาดูดมยานี่มีเนาะ มีเลยไม่ช้าช้าอยู่ดีก็งั้นยับยั้งตัวเลยนี่ท้าว่าเหรอคุณมีงานสั่งนานละก็กูรันน้ำมันสั่งไม่เนี่ยตุ้มยามีงานสั่งอยู่เลยว่าดีไรสิจริงนะไม่มาอยู่เองกูเอ็ดเดอไปเลยนี่เอาไรจานนี่ละอะไรกันกี่สั่งมั้งเอาท้าบ่อุปาติ๊กเปล่าเลยอะเว้ยแกอุปาปูสกายพี่อมนี่เนี่ยอีซีซีตุ้มยาดูยังดูแลเราหอบีนี่พี่อมเนี่ยอะไรกันกี่สั่งแล้วก็กูเชื่อไปไหมทำไมงั้นภาษาจีนรู้ดูว่ากูรู้ว่าอยู่แล้วเนาะ เฮ้ยเอามาลูแล้วตีนี่ยังอาจจะแจ้งเจ้าหน่อยเลยฮะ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 
150 ဆိုတော့ပေါ်သေးသေးမဟုတ်ဘူးဒီခေကြီးထဲမှာပတ်စံရှာတာဘယ်လောက်ခက်တယ်မလဲကိုမြေရွှေစင်မမမတ်မိတော့ဘူးလားအာရွှေစင်မမသိမ့်မတ်မိတာဗောရွှေစင်မကိုမမတ်မိတော့ဘယ်ဖြစ်ပါမလဲဟုတ်တယ်မလားဒီလောက်တော့ပိုးပိုးများများအောင်မြင်၃ယောက်ရှိနေရ
တရားမှငါ့ကိုစပွန်ဆာလာမပေးဘူးဆိုးလိုက်တယ်ငါကရွှေစင်မကိုစပွန်ဆာပေးမှာပေါ့ရှင်ရှင်ကိုအောင်မြင်လားဟုတ်တယ်လေဒီပါကိုရင်ထဲရဝေဒနာတွေကိုအန်ချချင်လို့ရွှေစင်မစီလာအန်ချချင်လို့အန်ဂျင်ရေချိုးကောက်တော့အလုံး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 ကိုအန်ဂျင်နာကကိုရင်ထဲကချစ်တယ်ဆိုတဲ့စကားလုံးတွေကိုအန်ချချင်တာရှင်ကကျမကိုချစ်တယ်ဒါနဲ့ရှင်နဲ့တွဲနေတဲ့တယောက်ကဟာခိုင်းကြီးကြီးမှနားခိုင်းလိုက်ပြီကိုကတော့လေရွှေစင်မပါရွှေစင်မပဲမြတ်စွာဘုရားဟုတ်တယ်ရွှေစင်မကျွန်တော်လေးလေရွှေစင်မတည်င်းကိုကြားပြီးခဲ့တာနေမရထိုင်မရဝေဒနာတွေထားကြွလာလို့ကျွန်တော်အဖေကိုကျွန်တော်ကိုစားမင်္ဂလာဆောင်ခိုင်းပြီးတော့အပီလိုက်လာဟဲ့ရှင်ရရှင်အဖေကိုမင်္ဂလာဆောင်ခိုင်းလူမျိုးမို့လို့လားဟာယောက်ျားဆိုတာလှေကားသုံးထည့်စင်းတာနဲ့လူမျိုးပြန်ဖြစ်တယ်ကဲပါလားအချိန်ရှိတော့လေမင်္ဂလာဆောင်လိုက်ရကဲလာထားအမလေးဟာဒီလိုလုံးလို့ရမလားငါတယောက်လုံးရှိသေးတယ်ရှင်ဟိုလူဟိုလူမဟုတ်ပါဘူးကြော်ကြရွှေစင်မအနာမှာတပွားမှမခွာနေခြင်းနဲ့ကြော်ကြဒုက္ခပါပဲရှင်တို့ကသုံးယောက်ကျမကတယောက်အဲ့ဒါမှခက်တော့ပါပဲမခက်ပါဘူးလွယ်လွယ်လေးပါရှင်ဘာတူလဲကျမလည်းမသိပါလားထက်မြက်ရွှေစင်မကိုလက်လက်ဆက်ဆက်ကြီးချစ်သွားတယ်ထက်မြက်ဟာဟာဟာဘယ်ရောဟာဘယ်ရောเฮ้ยเล่นเนี่ยเล่นเนี่ยไม่เอาล่ะตัวมันแม้เปลี่ยนเลยหายเอ๊ะไม่ไม่เลยกูไม่รู้ตัดใส่เนี่ยโจเนี่ยตีจริงกันครับဟုတ်ပါဘူးရွှေစင်မကမွေးရတာဒီရုပ်ကြီးပါပဲရွှေစင်မဟာတမ်းမကပြောင်းသွားပြီမပြောင်းပါဘူးအိမ်နမေရောကျောင်းနမေရောမပုံနေနမေရောရွှေစင်မပါပဲဟာကျွန်တော်ယူတဲ့မိမနာမည်ကလာမေးထိန်ထိန်မြညနေကအခန်းဝဲပြီးတဲ့အထိနမေရောလူရောအတက်ကြီးပဲရှိသေးတယ်အခုအိမ်ခန်းထဲရောက်မှဘလို့လုပ်ပြီးလွဲကုန်ရတာလဲဗျာမလဲပါဘူးအခုရှင့်အိမ်ခန်းထဲကိုရောက်နေကျမလဲမိမပဲလေဒါလေရှင်ကျမကိုယောက်ျားကြီးအောင်မင်းနေလို့လားဟောမဟုတ်ဘူးလေကျွန်တော်ပြောတာကျွန်တော်နဲ့မင်္ဂလာဆောင်ထားတဲ့ကျွန်တော်ရဲ့ကိုပိုင်မိန်းမလာမင်းထိန်ထိန်ကိုပြောတာခမရပါမဖွက်ထားလေဟမ်မင်္ဂလာဥညာကြီးမှာဒါမျိုးမနောက်ကောင်းပါဘူးဗျာဒါဖြင့်ရှင်ကိုကျွန်မတခုနေမယ်ရှင်မမဖြေမှာအော်မမဖြေကျွန်တော်မိန်းမကိုခေါ်ပေးမယ်ဆိုပါတော့ဟုတ်လားကြာပေါ်ခေါ်ပေးရမှာပေါ်ဒါဖြင့်လည်းမြန်မြန်မေးဗျာကျွန်တော်အိတ်ချင်လာပြီအော်ရှင်မိန်းမနဲ့ကျွန်မနဲ့ဘသူပူလှလဲ哦ဘလို့ပြောရမလဲဗျာဟိုမီးပိတ်လိုက်ရင်တော့အာလုံးအတူတူလှတာပါပဲအခုလို့မီးရောင်မိမ့်မိန်လေးမှာဆိုရင်နော်ဟိုသေးချင်းနဲ့သေးချင်းနဲ့မင်္ဂလာဦးညကြမှာကွာမမပြောစဲခမားဒီအခန်းထဲကိုဘလို့လုတ်ပြီးရောက်နေရလဲပြောငါပို့လိုက်တာဟေ့ဟေ့ကြောက်ကဖွာမင်္ဂလာဆောင်ပြီးတဲ့ဒီကိုမွေကောင်းတော့မှပဲလားဗျာမင်္ဂလာဆောင်တာဟာတယောက်အိတ်ခဲလေးကိုရောက်နေတာတယောက်ကျွန်တော်ကဘသူ့ကိုဘလို့ဟိုကိုဟာကဘယ်ဟာမှတော့မသိလို့ပါဘူးဗျာအိုစင်းမိုင်ပြန်မှာပေါ့အခုဟာကတို့သုံးယောက်တရိယဝမ်းတရိယဝမ်းတိုင်မင်စရာရှိလို့မတတ်ကြမှာတိုင်မင်လို့မရဘူးလားအဖွားရဲ့ကျွန်တော်အိတ်ချင်လာပြီဗျာသူ့ကိုဘာဖြစ်လို့အိတ်ခဲလေးကိုခေါ်ချလာတာတော့စေတနာမစော်ကားနဲ့ငါကမင်းတို့လင်မယန်းနှစ်ယောက်ကောက်မှုအတွက်तू ပြောတဲ့အတိုင်းလိုက်လို့ရအောင်စေတနာနဲ့ခေါ်ချလာတာဟာ तू ပြောတဲ့အတိုင်းလိုက်လို့ရမယ်
อ้าพ่อด่าเราพ่อพ้องว่าพี่ด่ามิวอ่ะจูชินเสียมาไม่รู้ไม่ตื่นเว้นเนี่ยหลูๆกูกุ้งทุ่ถั่วเด้ด่าไงบ่ตอนนั้นอ้างาอะเยจี้เด้ลูกพี่ซะซวยหน่วยบ่รู้เปล่านี่ล่ะคลิปมาลูกอ่ะไม่กิสาเปล่าเปล่าล่ะอ๋อลูกอ่ะมาลุลุ่ยเลยบ่าชวยเสียมาเนี่ยอดูตันเลี้ยงห่อเตอไล่ลาไปแล้วลูกเตียกูอ๋อฮอริซาเอทีมาไปอดันเปล่าไล่ยอมมั้ยพ่อหมวยทุบไปอ่ะเนี่ยชินุลิเมียเนี่ยกูมิงลาเล็บแผ่ เสร็จเลยไปไหมครับพัดจีซังโอเคว่าเนาะเสียเสียบ่าวงาโกมีขันมีขันเตตาเป็นเตตาเจ้ากะเตตาเจ้ากะไอ้ตึ้งเนี่ยเนี่ยงาเสร็จทุบทุบไปซะ พอเปียวหัวอาชีพไปเปียยีดาละตรงอย่างนี้มาเนาะโหจนเราอ่ะต้องแน่ก็ต้องมาจ้าเปียจนเราก็เอาอะไรอาชีพก็ไม่มั่นไหนกูแกเค้าเนี่ยเปลี่ยนไล่ด้วยเนาะอภัวเลยโดไล่ด้วยเนาะแกไม่มั่นไอ้ลาไม่มิงลาอู้อย่างเอ้ยเออเปียวเลยโอ้ลาบีโกโกเอ้ยลาบีตะโกลงตั่นตัวเอาลงญาติมาชี้ตะเนี่ยสัตยาบางสงเนี่ยไต่ไปเยชูนี่โหลจ้าว่ะล่ะบ้าโอ้ยเนี่ยอะเนี่ยงาเราอ่ะจ้าไม่ต้องขึ้นนี่จ้าละโหลไม่ต้องขึ้นม
မင်းတို့ညောက်ကောင်းမှုတော့ဆိုလုံးဝမပေါ့ကိုရဲ့။မင်းကဘာတိလို့ဝင်ပြောနေရလဲ။ငါကမလုံးကျင်တာ။ဟောလာမင်းကိုချစ်တယ်ဆိုချင်လုံးဝမပေါ့လို့။ဟေးဘာတိလုံခိုင်းနေကြတာလဲကွာ။စုရှာမင်းကငါဝယ်ထားတဲ့ကျဲဥစဲလို့ဘာမှလဲ။ဟာအဖေကတမျိုးဗျာ။အဖေကျဲဥတွေတပ်ဘူးလို့လုံးဝသိပါလေ။ဒီမှာစိတ်နဲ့ကြနေရတယ်ကြားတယ်။ဟာဘာဖြစ်လို့မင်းစိတ်နဲ့ကြနေရလဲ။ဒီအချိန်မှာစိတ်တက်ခွာတွေတက်ကြွနေရမယ့်အချိန်လေကွာ။ပြောမပြောချင်တော့ပါဘူးဟဲ့။မင်းသားလိုဟာမျိုးကတော့ရှာမှရှာပဲ။သူမိမအစ်စက်စက်ကမျက်ရည်ကထိုးပြီးတောင်းမှနေတာတော့လုံမပေးနိုင်ဘူးတဲ့လေဟဲ့ကောမင်းယောက်ျားမဟုတ်ဘူးလားဟင်ဟောယောက်ျားတော့ယောက်ျားပေါ့ဖေရဲ့ဒါမဲ့သူကလွန်လွန်းတယ်တစ်ချောင်းနဲ့လည်းမပြီးနှစ်ချောင်းနဲ့လည်းမပြီးသုံးချောင်းကြီးများတာဟောကျွန်တော်ကအဲ့လောက်ကြီးမှမရတာအဖေကလည်းသိရသားနဲ့မစီမဆိုင်ငါပါဆွဲထည့်နေသေးတယ်အဲ့ကောင်စူးရှသုံးချောင်းမကလို့ဆယ်ချောင်းပဲဖြစ်ဖြစ်ကိုမိမကတောင်းတုံးပါမနဲ့လောက်ခိုင်းနေတဲ့ဥစ္စာမင်းကြိုးစားပြီးလုံဝင်ရမှာပေါ့မလုံနိုင်ဘူးဆိုတဲ့အတောင်ငါမကြားချင်ဘူးတော့ဒါပဲပဲအဖေပြောတာကြားလားလုံပေးလိုက်တဲ့လုံပေးမယ်လုံပေးမယ်ဒီလိုကတော့ဒါမှငွေရစားကွာအဲ့ဒါလည်းမပြရဘူးဒါပဲပြရအောင်ပြရပါဦးပြရပါဦးငါငငယ်တုန်းကတော့အဲ့ဒါတော့မကဲဘူးဘာလို့တော့မငွေရစားမလဲသုံးချောင်းကြီးများတော့เนี่ยแหละเปียจนว่าน้าก็ไม่เลไหนတော့อูอ๋อไม่สกาไม่ชี้ซะมาเลยกว่าดีเคสอะไรอารมณ์ดีอ่ะงาเปี่ยวแค่ชี้เลยกว่าพูดโหล่อ่ะดิเราต้องฝ่าฉีบว่ะดีกว่าล่ะไหนคือไหนคือซะบ่คนเนี่ยจုတ်กูกุญจ่อตัวเลยอะคูจုတ်ตรุ2หยกนอกกูแชร์โหลไล่นี่เลยถุยพ้องตัดเสร็จมั้ยเนาะด่าเว้ยမထင်တဲ့အတိုင်းပဲအဲ့ဒီပွဲသားပီတာကိုစိတ်မချလို့တာနောနဲ့ရက်ခါကိုဟိုတယ်ချိုးပြီးလွတ်ထားတာမှန်သွားပြီကွာတာနောနဲ့ရက်ခါနှစ်ယောက်ပေါင်းလိုက်ရင်အားလုံးသေဟောတာပြင်ပြီးတော့ဘာကြည့်ပြောလဲကလေးကလေးတို့လည်းသဘောကောဒီမှာကောင်းကင်ရောက်နေပြီကွာဒီကလည်းဉလုံးကောင်းလာလည်းမဟုတ်ဘူးပြေးသမ်းပါအိမ်မှာပြောပြေးသမ်းမကွာရောဟာပြေးသမ်းပါWe'll be right back.
ထဲမှာအောင်မြင်တယောက်တည်းတခါတည်းပွဲညီတော့သွားဆွဲစီလိုက်ဘိုးတော်လေးရလားသမီးမလုပ်ရအောင်ရှက်စရာကြီးညီနေမင်းသမီးလုပ်နေပြီးတော့ဒါလေးလောက်မှာရှက်ရမှာလားဟဲ့မင်းသမီးဆိုတာလေရှက်ကြောရောချက်ကြောရောတိကနေနေအောင်ဖြတ်ထားရတာဟဲ့ဒီမှာညီနော်နောက်ကြရင်ပေါ့ဝါလှက်ပြန်လိုက်မယ်အောင်မြင်လို့လူစားမျိုးကလေအထာလေးပြုတ်နေမရအောင်အစာလေးပါကြစ်ထားနိုင်မှာတော်ယုံကြအိုးတော်လေးရလေအိုးမနေနဲ့ဒီမှာနေ့လျာတွေ့လိုက်တယ်မလားသူ့ရဲ့ပြေမဆိုတာလေအရွယ်ကောင်းရည်တွေမကဘူးအစွယ်နှချောင်းတော့ပြူပြီးထွက်နေတာမွေမွေချင်းချင်းမြင်နေနော်အခုဟာလေကစားကွက်ဖော်နေရမယ့်ချိန်မဟုတ်တော့ဘူးဘောလုံးရတာနဲ့ဝင်ဝင်မဝင်ဝင်ဘုံမှန်တယ်လို့ကြုံကြရမယ့်ချိန်ဒါတွေပောက်ပြီးသားပါတော်လေးသူမအငတ်မဟုတ်ပါဘူးဆက်နှကျိုးမတက်ပြီမဲ့ထဝက်ခောက်ချူ6ကျိုးလောက်တက်ပါသေးတယ်တပည့်ဘယ်ဆောက်လို့ရမလဲတော်လေးသူကြောက်တယ်ဟိုကြောက်ရင်တော့မိုးလာခဲ့လာနဲ့ငါလုတ်ပြမယ်သွားကိုနာကသွားထိုင်ကြည့်နေအောင်မြင်နေရနေထိုင်ကြည့်ดอลลี่ลูกตาติชาจิกูอ่าหาตะลุลุผิดเนี่ยตั๊วสิไล่ตั๊วสวสิไล罗巴拉你没看我了哦也就麻痹那度嘞沾麻也说给油塞牙嘞一个月啊他八张月你比他脸偏见哪屁啊没好吧我管一个礼拜我没屁吧我好了啦ကြည့်ရတယ်နည်းနည်းရွေးနေတယ်လို့ပဲနော်မရပါဘူးဆိုအာလေးပြေးသွားပြီပါပြေးသွားပြီပြေးသွားပြီအေဂရီစီလို့ရရဲ့လားစီလို့ရရဲ့ဒါမတော်သေးအောင်မလဲဟာဒါတော့မဖြစ်ဘူးသားတို့မပြေဘူးကိုခမ်းမှာနားမဖြစ်ဘူးကိုခမ်းမှာလည်းနားမဖြစ်မယ်အမလေးကိုခမ်းမှာနားမနော်อะดอทตองละซองแท้เด ကွာခုနကကျွန်တော်စီဖုန်းဆက်တာအတော်လားမသိဘူးခင်ဗျာအော်ဟုတ်ပါတယ်အတော်ပါဟိုကျွန်တော်အဖေတောင်ပြောစရာရှိလို့ဆိုဟုတ်ပါတယ်မင်းဖေဥအောင်ဆန်မသိသေးဘူးဒါပေမဲ့ကားချုပ်ထဲကြတော့ရထားတဲ့ထိုင်ရာကြောင့်
နည်းနည်းတော့လွတ်နေတယ်ဟင်ဟုတ်လားဟာကျွန်တော်အဖေနဲ့တွေ့ကြနေတာတော့ရယ်အဖေအခုဘာမှလဲသူအခုတော့အိမ်မှာပဲကောင်းမွန်ရှိနေပါလေမင်းတွေ့ချင်တခါလေးလိုက်ခဲ့ပါလားဟုတ်ကောင်းသားပဲဟိုကျွန်တော်ကလည်းသွားရအောင်လာတော့大爷，都打扮不对了，都假的了。阿飞，真的没米了。我没米了，大爷。阿飞嘞，打都扮不对了，眉毛有米皮了哩。昨天大爷嘛，眉毛阿飞个顺了人家拍皮了，谁没看骗你了，大爷？你昨天就当嘛哩，打我拉个老没注意到，打没呢，对面差的嘞。阿飞嘞，阿爷嘞，都几个嘛？哦，大，我阿飞有变么差的了，大。别的嘛没来了，我千里阿来，你还有我千里阿该咋办，大爷？阿飞，阿姑嘞，打阿飞有拉过了。打阿飞有拉过了。有来着，有来着。哎，别闹了！哎，别闹了！哎，别闹了！妈咪，太没有了。周师傅，真好皮，不都都比较拉来着？都讲脚抬脚平，你们老年人嘛，啊，到时要往边拉呢，别边都没皮，都我们那家人呢，谁都比给他啦。啊，家里这里的那边嘛，边来搞嘛哦。ခုလိုယူကြောင်ဖြစ်သွားတော့တာပါပဲကွယ်အတော်လေးလေညံမီတလောက်လိုက်မင်းများစုံတန်းပြီးအခုမှပဲမောင်အောင်မျက်နှာဆက်သွယ်လို့ရတာကျေးဇူးတင်ပါတယ်တော်ရဲ့ဟိုအဖေအတွက်အတော်ကုန်ကြထားသမျှအားလုံးကျွန်တော်ပြန်ပေးပါပါခင်ဗျာမလိုပါဘူးကွယ်အတော်နဲ့ကိုအောင်ဆန်တွေကခုမှတွေ့ကြတဲ့လူတွေမဟုတ်ပါဘူးရင်းရင်းနှီးနှီးကိုပတ်သက်ခဲ့ကြတဲ့သူတွေပါသူကအတော်ပေါ်ရင်းဆက်ဆင်းကားခဲ့ပြီမယ်တော်ကတော့သူ့ပေါ်မင်းဆက်နိုင်ပါဘူးကွယ်အမငါဘယ်မှာရက်ဆက်လို့လဲငါနင်းကိုလာရှာသေးတယ်လေနင်းပဲကြောက်သွားနေပြီတော့ငါမဖြစ်သူပြောက်သွားတယ်ဆိုပြီးတော့လေငိုလိုက်ရတာပြီးတော့ခလင်းမွေးပြီးတော့ငါကားတယ်လေလာပစ်သွားသေးတယ်ခလင်းကကျမလာပစ်သွားတာမဟုတ်ဘူးအခိုးခံရတာပြီးတော့ကျမမွေးထားတာတယောက်တည်းမဟုတ်ဘူးအမွားဘူးယောက်ျားလေးလေးယောက်ဟမ်အမွားဘူးယောက်ျားလေးလေးယောက်ဒါဆိုဟာ sorry ပါဟဲ့ကိုမတဲ့ sorry ပါSorry ပါ。嗯，我把他给叫走，怎么拿着？趁着都拿把棍子骂我呢，你讲你哪都玩毛线的，我来懂。阿薩烏你別躲不了咧我來來咩沒來咧家裡是你蓋咧咩蓋蓋提提阿拉叔那我我我阿薩烏都沒ขอ呢別路ขอ呀嘛咧我比達路ขอ不阿ยู馬伊阿薩烏阿ยู馬伊阿薩烏阿ยู馬伊阿薩烏丟起來嘿嘿他他嘿你那來的口不累路的個啥烏咩ပြမနင်းနဲ့လင်မယားလုတ်တန်းကစားမယ်ဟိကောဟောထထဟိကောအဲ့မနင်းနဲ့ထလိကွာမင်းဘာပြောကြည့်နေလဲဆိုတာဒါတည်ဒါပေမဲ့ခုမပြောနဲ့ငါမအားသေးဘူးပြန်လာမှာလာညံ့ညံ့လာညံ့ညံ့လာပါဆိုဟဲ့ဘာလဲတော်လို့
Yang tu ni ni, ni ke lah ni. Ni dah tua lu, macam mana? Belu tua malu. ไม่ทันเนี่ยซอรี่ว่ะซอรี่ว่ะที่เขาเราไม่ยอมเราไม่เลยไม่มาวิบยาแกกูสุชาชิมพี่ว่ามาไม่มีเนาะถ้าติ้งไม่มีอะบ่มันนี่เนี่ยแต่เนี่ยเราไอ้สาตรงยังไปเจนี่ละ มึงลาเราไม่อู้เลยอ่ะเนาะแกแต่เขาเราสั่นเบี้ยวจีสั่นมาอ๋อเอ้ยย้อนไปเนาะเฮ้ยเอาจุ้ยเอาชิเกะเรียเรียตีนี่ยังอะไรทบไปอ่ะเฮ้ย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 เ
ဖြစ်ဟိုနှစ်ယောက်ကတနေရာမှာစောင့်နေပြီဟင်ရှင်ကကျမရောက်ကြောင်ဘယ်ခေါ်သွားဖို့လဲမရအောင်တော့ကျမလည်းလိုက်မှာပဲဟမ်ရှင်လိုက်လို့ဖြစ်မလားရှင်တို့လိုက်အားလုံးကွာနေတက်ကုန်မှာပေါ့ဟမ်ကျမမပါမဲနဲ့ကျမရောက်ကြောင်ရှင်လည်းမထိုင်နိုင်ပါဘူးပြီးတော့ဟိုတယ်ဆိုတာအခန်းနေအများကြီးအိုးဟိုကျမနဲ့တော့ရှင်တို့နှစ်ယောက်တစ်ခုခုမဖြစ်ဘူးလို့ပြောနိုင်လို့လားမရအောင်မရအောင်ကျမပါလိုက်မယ်อ๋อเยอะๆဥစ္စာ6နေပြန်ပြီဒီမှာရှင်းလေအကောင်းစားယူလေလူပြိုရေမပြတ်မပိုးမပဲ့ပဲနဲ့ဒီကိုပြန်ခေါ်လာခဲ့မယ်ကဲဒီမှာပဲစောင့်လေလာပါဟဲ့နေငါ့ယောက်ျားဘာလို့ဆော်ရလဲခုဥစ္စာ6နေလေဘာလို့မလုပ်ဘူးလဲခုတော့လုပ်ပါဦးလုပ်ပါဦးအဲ့လိုလုပ်ပါဦးအဲ့လိုသဘောတူတာတူထားပြီးတော့အခုစာကလေးကြောင့်အခုစစ်တမင်လုံးလုံးမရဘူးအလုတ်ကလုတ်ပဲဒါပေါ့အလုတ်ကအလုတ်ပဲအလုတ်စလုတ်ချင်းစင်ရံငွေတဝက်ချေရတယ်စင်ရံမပေးနိုင်ရင်ငါမြည်သမက်ကိုညီးနိုင်မထက်နိုင်ဘူးလေဒါပဲဟာသူကတမျိုးဘလို့လို့ပြတ်ဆက်ပါမှာတော့ဟာပြတ်ဆက်မပိုင်မလုံးနဲ့ပေါ့ရေအလုတ်မဖြစ်ရင်ငါတို့ကထီးဖြူဖနပ်ပါလက်ဖွာကြီးပဲပြန်အားမှာညီးဖာညီးအလုတ်ဖြစ်တာမဖြစ်တာတက္ကနာစင်ရံရမှာခြေကြွနိုင်မယ်ဒါပဲကဲအဲ့ဆိုလဲရော့စေကဲရော့เสียเป้น่ะเนี่ยบ่พี่อ่ะเปลี่ยนน่ะတော့ยะบิตั้วတော့อ่ะอพ่อบ้ามันบ่ปูมาเนี่ยงามีเหยหวยสิบป่ะเนี่ยอพ่ออ่ะดิตมะใส่มาไม่ลุกขึ้นนัวป้องซะบ่ลุกล่ะล่ะเอ้าเปียวเนี่ยหมอบูตมี่อยากจะขอตั้วออกมาบ่ลุกเปียวเนี่ยอพ่อเนี่ยมีนี่เหยยกจ้าเลยเว้ยอะลงอะแยกย่อตั้วออกมาหมดเว้ยเนี่ยสิทธิ์ตาฉะวิสามามั้ยสิทธิ์ฉะละฉะแท้ล่ะแท้ล่ะကိုဇာမင်းတတိထားပြီးသွားနော်သူ့နာတိတ်မကန်နဲ့တီလာမာဆင်မောက်ရဲ့ဟမ်ဘယ်ရဆင်ပေါက်လဲလာမင်းလေပြောပြောရမယ့်စကားကိုစိတ်ဆွဲပြီးမှားသွားတာပါကိုတော့ရမယ်နော်အာပါပြန်လာတော့မှပဲနော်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 လို့ညံ့ညံ့ပြန်လာခဲ့နော်ဟုတ်လာမင်းမျောနေမယ်လို့ဟာဒီလောက်တော့ဖြစ်လာပြီရှို့အားလို့ဒီမှာပဲနေခဲ့တော့ကျမအချိန်ကြီးပြီးပြန်လာခေါ်မယ်เพ็ดเน่ดอตอกเตผู่มาเตรีวินซาลาอ้อมไม่อ่ะห่มลุอ่ะดิตะยုတ်ปิโอปู่บิเอ็กซ์โพลลงไปเลยมันดอดาเอ้มันดอดาพันเยสิ่งค้านโลดาสิ่งอ่ะมาเดรีเพิ่นชะไล่ตากว่าเดี๋ยวว่าชะนี่ลุเบ้ผิดมะแลเดรีเยเดรีเลก็มาพันเยสิ่งมาเปี่ยวมาเลย3นาทีดิดิสิ่งมายามาเนาะเอ้ยว่ามีคนไข่ซ่องนี่มาเอ้ยว่าโอเคမကြည့်မငယ်နဲ့ဘာထိုင်လို့နေလဲဖန်ဆင်းရင်လည်း3နာရီတိတိစိန်ရမယ်ဆိုလို့ဟဲ့ဩအဲ့လိုလားကြည့်လဲစိန်ရုံးနော်တော်ကြလိတ်တယ်မကဘူးငါရှင့်မှာဝင်သွားအောင်မယ်ဒါဆိုပန်းက3နာရီတိတိဒီမှာထိုင်ဆောင်နေရမှာပေါ့မပြင်းဘူးလားမကွနဲ့တစ်ခုသာစားရအောင်လीနော်
တန်ရီကပန်းမရှိရင်ဖမ်းရင်စိတ်မမဟုတ်ဘူးကွယ်အခုတော့အတင်းစိန်ခိုင်းနေရမိဘအတွက်ပန်းလုံးပေးနိုင်တာဆိုလို့ဒါလေးပဲရှိရဩဒါဆိုပန်းကမိဘကျေးဇူးကိုလိတ်ကောင်းကုပေးပြီးဆက်နေရပါဘူးနော်တာတို့ပါဗျာတာတို့ပါတာတို့ပါကိုလည်းပန်းကိုလေဟိုပါမီဖြည့်တဲ့အနေနဲ့ကုဆောက်ပေးမယ်နော်ဗျာနော်နားလို့မေအကေမထမ်းနဲ့လေဖန်ရီက3နာရီတိတိစင်ရမှာလေအန်ကေရေနော်မင်းငါသမီးနာဝင်းဝင်းနေလို့မရဘူးလားကွာအန်ကေကလည်းကျွန်တော်နဲ့ပတ်နေအချစ်သူတွေဖြစ်သွားပြီလေအန်ကေကလည်းဗျာဖင်လန်နေပြီးတော့အတွေးခေါ်ကအင်တာနက်ရှင်နယ်မဆန်းလိုက်တာဟဲ့အောင်ငါဖာသာငါဖင်လန်ရောမကလို့တကူလုံးပဲလန်လန်မင်းကငါမနေတယ်အကြည့်မရအောင်နော်ဟဲ့အောင်မင်းထွက်သွားမလားငါမင်းစီထလာခဲ့ရမလားမင်းမထမ်းနဲ့လေအဲ့နေပါကျွန်တော်ပဲသွားပါမယ်အန်ကေရေနော်ကေပန်မိုးလေးဝသားမကောင်းနော်ကိုတို့လဲဦးအေးလေကုံမမင်းနဲ့ဆုံးပြီးငါသမပြအောင်မယ်ကွာဟင်အော်ကိုစင်ပါအော်ခမရောဘာကိစ္စလဲအော်ကိုအောင်မင်းနဲ့တွေ့ဖို့လားအော်တနေ့ကော်ဖီမုတ်တရားရှင်းကွာလုပ်ထားလားအဘာလို့ဟိုတရားမမှားလဲကိုတလောဘော့စ်ကိုမကောင်းချင်တဲ့သူတွေများနေတာဟိုတယ်ကအစားအစာကြီးမှစားရင်အစိတ်ကမှဆိုးလို့ဟုတ်တာပေါ့ဒါနဲ့အပတ်မကြည့်ရွှေစမတ်အတွက်ကော်ဖီတစ်ခွက်လောက်ဖြုတ်ပေးပါအရှူစမတ်ဘောရမှာလေကိုစင်ပေါ့လို့ဘလကောင်းကောင်းထောင်းထောင်းမောင်းမောင်းယောက်ျားကောင်းယောက်ျားမြတ်တစ်ယောက်ကဖြုတ်ပေးရကော်ဖီဟာတတ်လို့ချင်တော့ပါဟာအာဗျာခင်ဗျားတို့ကလည်းချုပ်တော့ဘလို့နေရမှမသိတော့ရှင်အကောကျတော့ရအဲနေရပဲရှင်စမောင်းနဲ့သူ့မတားဘူးမတားဘူးဒါနဲ့အပန်းမချင်းဆိုရင်နောက်ကျောကျတော့လေနည်းနည်းတော့ပြစ်ပြလိုက်ညစ်ပြရမယ်ဟဲ့ဟဲ့ဟာကြည့်လေကြည့်ကျင်တာတော့ရတာဒီညစ်ညစ်ညစ်ခဏခဏညစ်ရမ်းလိုက်ရရမ်းလိုက်ရမ်းလိုက်ရရတဲ့ကိစ္စ။ဟုတ်ကဲ့ပြောင်း။အော်ရပါပြီ။ကိုစင်မောက်ကိုကြည့်နေတယ်လေ။ဒီမှာရင်ဖို့လိုက်မောအကျိုးတက်လာလို့ပြန်လိုက်ရမယ်။ဟုတ်ပြန်တော့မလို့လား။ကော်ဖီတောက်အောင်လေ။အော်ရပါပြီမတောက်တော့ပါဘူး။ရင်တုံလာလို့ပြန်မှဖြစ်တော့မယ်။ဟာဘော့စ်ဘယ်ပြောင်းနေလဲသွားစားလာစားကြီးကျွန်တော်ပြောသွားအောင်လေငါမင်းဘော့စ်မဟုတ်ဘူးငါကြော်ကြားငါလည်းအောင်မြင်ကိုတွေ့ကျင်လို့လိုက်ရှာနေတာကွာဟာဒါဆိုဖို့ဘယ်ထွက်သွားလဲမသိဘူးလူရှင်းလေဒါသွားကြတော့တောင်ကဲဘော့လည်းမရှိတော့ဘူးဆိုတော့လက်ကားဖြစ်မဲ့တူတူကိုကျော်ကြားပဲစားလိုက်တော့ဗျာငါဘိုးစားလည်းမကြိုက်ဘူးပါကော်ဖီပဲစားတော့အာကော်ဖီခါလိုက်လေဗျာဟာဘော့စ်ကကော်ဖီခက်ခါချစ်ကောင်းအောင်မကြိုက်တာဗျာဟာငါအဲ့လောက်ခါလိုက်ရင်မတော့ကျင်ဘူးကွာမင်းပဲတော့လိုက်တာ3ဟာကော်ဖီကွက်ထဲကိုအိတ်ဆိတ်ခတ်တာဖြစ်လိုက်မယ်ကွာအိတ်ဆိတ်ခတ်တာကလည်းမိန်းကလေးတယောက်ဖြစ်လိုက်မယ်ကွာဒီကိစ္စနဲ့ဟောခိုးကောင်များစားမလင်းလင်းမောင်များမှတ်လေလားလူစိုးကလူစိုးလို့မလုပ်ဘူးဟဲ့
ငါလူစိုးမဖြစ်ခင်ရလေရဲစုံတော့လုတ်ချင်တာကွာဖေးမိကစီတာဟုတ်မလားမိကမိကစီတွေ့ရဟာပေါ်သိန်းကန်ကြီးကြောင့်မအနီကပ်ပြတ်ခံရတာအသေးနာလို့မဆုံးအောင်ရင်ကဖုံးသွားပြောရင်ဘာဖြစ်လို့အခန်းထဲကိုပြန်မဝင်လာရတာလဲညီနော်ညီပေါ့မနေနဲ့နော်ဒါမျိုးကလေငယ်ကုန်လေးရှိလို့လှုပ်ရှားရတာဟဲ့မင်းညာဖုံးကဘသူရှိရဆက်တာလည်းမသိဘူးနော်ဟွန်းငါလည်းအဲ့ဒါကိုမသိငါဖြစ်နေတာဒီကိစ္စပေါ့လို့ကိုမဖြစ်ဘူးညီအခုချက်ချင်းအောင်မြင်တဲ့သွားတွေ့လို့မေးလိုက်စမ်းဖြစ်ပါမလားတော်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 ဒီမှာကြောက်မွေးပိုင်တက်ခါတဲ့ဇာကနာလေးနှုတ်သွားဟွအခုရှုပ်မှနောက်ရှင်းနှုတ်မို့ရင်မလဲမွန်နဲ့မြင်ငယ်ဖြစ်နေအောင်မယ်အပြော်ကြံတာလားအတီကြံတာလားလို့အကိုကြီးကအတီဆိုရင်တော့ပို့ပြီးတော့ပလီရဲ့သွားသွားမေးလိုက်သွားလို့ဟင်ခိုနေရမတိမလေးကြုံတော့စိုးပြေအာချောင်းဝင်လုံးလိုက်အောင်မဟယ်လိုဘေဘီမော်နီသွားပါအခုမှလာပြီမော်နီနေပါနဲ့ညလုံးကတော့အေဂရီရှိလာပြီဂုဒ်နိုက်ပဲနဲ့မှန်မှန်ပြောညလုံးကဘဲကောက်မလေးနဲ့သွားပြီဂုဒ်နိုက်ရတယ်ဟာသွားပြီမင်းညဟိုကောက်အောင်ဘယ်တော့ပွေးနေလဲမသိဘူးမတက်နိုင်ဘူးကြော်ချမှာဩဘသူနဲ့မှသွားပြီဂုဒ်နိုက်ပါဘူးဒီပါတော့အခုဦးလေးတယောက်လေဘိတ်ကောင်းကူဖို့ရောက်နေလို့အဲ့ဒါကြောင့်မလာပြေတော့တာပါနော်မယုံပါဘူးကွန်မြင့်ခံတော့ကြည့်ဘေဘီအေဂရီအေဂရီဘေဘီတယ်ရီဟမ်သူမီးစောက်တက်ကပပ်လရှာဟိုက်ဘော့တယောက်ကိုဟိုတယ်လာဝတ်ချိန်ထားရဲ့အဲရီဆက်ရှင်မှာတောင်းမေးလိုက်ရမနော်ဟုတ်เดี๋ยว3นาทีเปลี่ยนสัญญามาเนาะอ๋อมางาติบาดิฮึเนี่ยปาบลิชาเนี่ยตั้วตุยมาหมอบูโหปาเลียงะปิเจ็ดเนี่ยตั้วหน่านี่มาหมอล่ะหึเดี๋ยวแหละตะแกไฮโซสเนี่ยตั้วตุยมาบาสมมาโอ้มายดอตตางาโหอโจเสียเนี่ยอินดงเน้มา3นาทีลงๆงุบตุไม่ค้านทากันหรอกหึเบยามะดิกว่าด่าอยู่တော့ไม่อยากဒီမိန်းကတည်းကကြာမှာကွာဘာလို့ကျွန်တော်တော့ဖွင့်ရခဲ့တယ်လည်းမသိဘူးမျိုးမျိုးလုံးစမကွာမျိုးမျိုးလုံးစမမဟုတ်ပါဘူးအေဂရီရဲ့အခန်းထဲမှာရှုပ်ပွားနေလို့ပါကဲအေဂရီဝင်ကြည့်မယ်ဆိုရင်လည်းသဘောပဲဖြစ်မယ်မဖြစ်ဘူးမဖြစ်ဘူးငါလည်းညာတက်ပါအော်ရှာလိုက်တာကိုကျော်ကြရဲ့အော်အေးအဘဘူပန်းကိုကျော်ကြချီကတခိုးလူမိတယ်လို့ပဲနော်ဓာတ်ပဲသွားမလို့လဲအော်ဘူလက်တော်မလို့အော်ရှင်ဒယ်ရီလေကောင်းကြောင့်ကျမအပြင်ထွက်မလာနိုင်ဘူးဆိုပြီးတခြားလင်းမလို့ကြံနေရပေါ့လေဟုတ်ပါဘူးပန်းအခုပဲပန်းစီကိုလစ်လာတော့မလို့လာလာလာသွားရအောင်ပန်းစံထဲမှာလူရှင်းနေနော်လာလာကိုတော်တကြီးကသိမှမှန်တော့ဘာမှမဟုတ်တာလို့ထားလဲပြော။ဩဘာမှမဟုတ်တာမလို့ပါဘူးပန်းရဲ့ကိုကလေဟိုပန်းတီတီကြောင့်စဉ်းစားနေရပါ။ဟိုပန်းတီတီကြည့်ရတာသိမလွယ်တော့ဘူးနော်။တီတီရဲ့သဘောကောင်းပါရဲ့။သူ့လေကောင်းယောဂကြောင့်စိတ်တူနေ။ဩကိုဟာကို့အများသဘောမကျဘူးလားလို့။ဟိုကိုနဲ့ပန်းနဲ့လေချစ်တူတွေဖြစ်တဲ့အထိတ်မှန်နဲ့ဟိုဘာညာတာရာကလေးတောင်မလွယ်ရသေးဘူးနော်။ကဲအခုလူလေးတောင်လေး။ဟမ်ပန်းရှက်ပါရဲ့။
ော်ပါလေရှက်မနေပါနဲ့ဒါထုံးစံပဲဥစ္စာပဲနော်ဟဲ့ဟမ်ဒီကောင်းကြည့်ရတာနာမည်နှမျိုးပြောင်းပြီးလှုပ်ရှားနေတယ်ကွာဟာဖေအဲ့ဒါဆိုကျွန်တော်တို့ဘယ်လိုလုပ်ကြမလဲဟာကြားတယ်ကွာတခါလဲရှင်းပလိုက်ဟာဖေအဲ့လောက်ထိတော့မလုံးနိုင်အောင်လေနည်းနည်းပါဆိုတော်ရောပေါ့အေးဟမ်အဲ့ဒါဆိုရင်မင်းကဒီကောင်းကိုတာဝန်ယူငါဟိုကောင်မလေးကိုတာဝန်ယူမင်းကဒီဘက်လဲသွားဟာဒီဘက်လဲသွားนาลีดาบิโลผิดเนี่ยแหละโหไม่เลิกโลไม่อยากอูล่ะเองไม่อยากอูชื่อโจมาซวยโจเซียนไปพี่ว่ะเนาะโหดิพี่กูจะไปทําพี่แกน่าซ้ํามาတို့ကြီးနဲ့ဘာလုပ်နေလဲ။ကိုအမျိုးရိုက်ဖို့၆နေရတယ်တူတယ်တူတယ်။ဆော့ဆော့ကိုအမျိုးခံနေမှာသူ့ဘက်ဆင်ပေါက်လဲနေရတယ်တွေ့ခဲ့ရတယ်။ကိုအမျိုးနဲ့သမီးစတွေ့ရတယ်။သူ့ကိုလုံးချမ်းမင်းတို့ကဝိုင်းဝိုင်းလဲနေရပဲ။ဒါဆိုဒီတိုင်းလက်ပတ်ကြည့်လို့ဘယ်ဖြစ်ပါ့မလဲ။ဒီလူကိုတစ်ခုလုံးမဖြစ်ဘူး။နေစမ်း။ဟွ။ရှက်ကမီးရ။ဟွ။ဘာသာ။ဘယ်လိုမင်းကလေးတွေရလဲ။အေးနှကန်းကိုနမ်းလိုက်ရင်ဘာဖြစ်လို့မျက်လုံးကမှိတ်မှိတ်သွားလဲနော်။ဘာလဲလာမင်းနေရလဲ။ငိုတွေ့ကြည့်လို့ပေါ့။အဲ့မျက်လုံးမှိတ်သွားတာဘာကြောင့်လဲဆိုသိကြည့်။ရှောက်ရှားလေးတွေရလေပေါ့ပေါ့ရှာရှာမေးခွန်းနဲ့သိမေးတတ်တာပဲ။ရှင်တယောက်တော့လည်းအဲ့တိုင်း။ဟင်။အရင်တယောက်ဟာဟာ။ဟာ။ဟိုလျောင်းကောတမမလို့လားမသိဘူး။ပြေးမ။โจจ๋าแหละด่าเล่นเปล่าน่ะเบลอ้าวตะเผาะอีบาล่ะหิอาลงเลยจู้ดิตกลงเปียวเสียไอ้กว่าโอ้งาตาบาดิว้านี่ล่ะแลหิง่าเลยเนเนจุ๋ยโอ้เนเนจุ๋ยโอ้ตุ๊บประจักษ์เนี่ยอุบกูยังทุบไม่ละอูเลยอ๋อโหดาเอ๊ะยังตึบหรืออ่ะอ่ะกูว่าไงจะชัวร์เลยเฮ้ยอ่ะแต่กูน้อมมาชูง่าก็เลยชูผิดไปอูค่ะถ้าจรเอาบลูผิดไปอ่ะบาเลยเนี่ยกูซั่นเนี่ยไปไก่ผิดบ่กว่าแม่อ่ะเลยจ้ะงงๆเลยกันยาละเลิกยาละอะคุมาเว้ยเนราไทนาฉิดตัวเลยไอ้หนูเอ๊ะจ้วยเลยผีไปอยู่เลยเหรออ๋อเอ้ยคุณตาเลยยาเมแม่ว่าจ้วยไม่ผีกันดูไม่ออกเลยแม่อ่ะปะทีออกเนี่ยอึดป่ะเนาะอืมโหดเลยยาฮะอะนั่นสุแม่งาจ้วยผีก็บลาไปมาโอ้ขะมยาอี้เด็ดน่ะမျိုးဗျာแกไปมั้ยครับไปมั้ยบ่ขนาดนี้หรอกอะไรจ้วยတို့ကိုဖမ်းထားတဲ့လူခမยาတိတ်တာဟာတိတ်တည်တာဗောเอ๋ဒါမဲ့မင်းသူတို့အเจ้าကိုတီးကြင်ငါ့ကိုအာရကေပေးมาရမှာเนาะโอเคไปပါမယ်ဆိုမှာဗျာแกဟုတ်ပြီခမยาจ้วยတွေအသုံးဝင်มาတော့တေးကြတယ်แกဖြီးပေးတော့ဖြီးဟာโอ้လက်လက်ပဲစလုံးအားနေတာတော့ပါဇက်နဲ့ကုန်းဟတ်ချင်နေတယ်โอ้မိဘမိဘကုန်းလောက်တောင်းပုံးလောက်တောင်းဟုတ်ကဲ့เดี๋ยวนะลูกอย่าอย่ามาพี่ได้ดิมาหาเอางาเอาเลยพี่ดูเลยงามาอย่าเดี๋ยวเราพี่ๆอย่าไอ้อย่าเฮ้ยจนขนาดตัวแล้วพี่รู้ดิมาขนาดนี้แล้วเนาะบ่ผิดหรอกเลยหาฮอดนี่มาบาเลยบลูผิดกว่ามีแล้วไม่ติดหูเฮ้ยลูกเค้าจะจนไล่ไล่แกเฮ้ยกูซื้อมาเฮ้ยเซมบ่ซ่าตุล่ะเฮ้ยอ่ะเซมบ่ငါတို့မိခင်တစ်တာတွေက350ယူပေးကံရေးတဲ့ဒီကောင်ခွေးလို့လာအိတ်နေသေးတယ်အိတ်အိတ်နေတာမဟုတ်ဘူးတတိလေးနေတာလေတူတယ်ဟမ်တတိလေးတက်တယ်တီမလာကြီးနဲ့ထင်းတော်မထင်းရဘူးဟဲ့ဆင်မတ
တတိလက်မနေနဲ့ငါ့ကိုမိကန်တိတာတွေက350ယူပေးစမ်းလို့ပြောနေတယ်လေ။ဩတတိလက်နေပါရဲ့ဆိုမှသူ့ရောက်ဖောက်သွားနှိုးနေရသေးတယ်။ရောက်ပါဟုတ်လား။ငါတဆူလာမင်းကိုပေါ့။ဟဲ့ရောက်ပါ။ထက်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 မင်းညီမနဲ့ငါနဲ့ဖလန်ဖလန်ထားဖို့ငါ့ကို350ယူပေးစမ်းကွာ။ဟဲ့။ဩခတ်နေပြန်ပါပြီ။တတိမိနေပါရဲ့ဆိုမှဟာတတိမိနေလေ။ထက်ဆူဘယ်လိုလုပ်ကြမလဲ။ဟဲ့သူပါသူတတိမေမေမမေမေငါတို့ကတော့နောက်တစ်ခေါက်ပြန်မလာနိုင်ဘူးအလုံးမဖြစ်ရင်ဆင်ရဆုံးမယ်နောက်တစ်ခါဆိုနောက်တစ်စေးပဲဩငါထက်ဆိုရဲဒေါသဆိုးနဲ့တိုးနေပြန်ပါပြီဒီမှာဒီနေ့မဖြစ်ဖြစ်အောင်လုပ်မယ်ရှင်တော့ကဘေးနားမှာလာပြီးပတ်ပတ်ဖောက်နေနေအခုကျမတို့သတိအောင်လုပ်လိုက်အောင်မယ်ဟိုအဲ့ဒါအရေးမကြီးဘူးဗျာကျွန်တော်အိမ်သာတက်ချင်တာလို့ဟုတ်ကဲ့ရှင်တို့တော့ရှုပ်တဲ့လူပဲဒီချိုးရဲ့မှာအိမ်သာရှိရဲ့ဟာအဲ့ဒါမှပြဿနာပဲကျွန်တော်ကဘိုးတိုင်းမထိုင်နိုင်ဘူးဗျဟိုကျွန်တော်ကစောင့်ကြောင်နေပြီးပါအားမအားရတာရှင်ရလေလူတွေပိတ်တာမဟုတ်ဖဲပါပိတ်တာကြွကြွအပြင်မှာအများဆုံးအိမ်သာရှိတယ်နာမည်လည်းလိုက်ခဲ့မယ်လေရှင်ရောက်ရောက်လေးတော့ဘာလိုက်လို့မတော့သူအားရနေမှာဆိုလို့ပေါ့တော်စမ်းပါရဲ့ညီတို့ကလည်းရှုပ်ရှုပ်ချက်ချက်နဲ့ညီလောက်တာနဲ့ပဲသူအင်းအင်းတို့ထွက်ပဲနေအောင်မယ်ကိုမြန်မြန်ပြန်လာခဲ့နော်လာမင်းမျောနေမှာနော်စိတ်ချကိုပါပြီးပြီးချင်းချက်ချင်းပြန်လာခဲ့မယ်နော်โอ้อีน่าตัวน่ะနိုင်ငံခြားတော့လေးဝေးလိုက်ပေါ်ချက်နေရပဲတတာတတာတတာဟူးအခုမှလည်းလေးသားထိုင်တာရှိပါတော့တယ်အမလေးရှာလိုက်ရတာဒီကတော့ तू စိတ်ဆိုးသွားတဲ့အောင်မင်းလို့အခန်းပြန်ဝေးစားလဲပြီးအိမ်သာတက်မယ်ဆိုလဲဘာမှပြောသွားအောင်မဟုတ်ဘူးอ๋อဒီမှာအင်တာနက်ကခင်ဗျားကိုပြောသွားတာလားမသိလို့ပါဗျာကျွန်တော်ကအလကားတက်လို့ရတယ်အောင်မေလို့ဗျာရေနေရပို့တာပြန်မအမ်းနဲ့လားဘာလဲပြောနေရလဲကိုကျော်ချောင်းနော်ကိုကျော်ချောင်းပန်းကိုမချစ်တော့ဘူးလားပန်းငိုလိုက်မှာနော်ခင်ဗျားလူမားနေပြီထင်တယ်ကျွန်တော်နာမည်ကျော်ချောင်းမဟုတ်ဘူးခင်ဗျားကျွန်တော်နာမည်စူးရကိုကျော်ချောင်းရှင်လူလာအကြောင်းမရိုက်နဲ့နော်ဟိုတနေ့ကလည်းအောင်မြင်ဆိုပြီးနာမည်ပြောင်းလိုက်သေးတယ်ဒီနေ့ကျတော့စူးရဘာလဲရှင်တနေ့တမျိုးနာမည်ပြောင်းပြီးဘာလဲလုပ်ရလဲဩမဟုတ်ရပါဘူးဗျာကျွန်တော်နာမည်စူးရမွေးရအဖေပေးထားတာမြုံရဲ့အဖေကိုလိုက်မေးကြည့်ကဲပါ target နဲ့ရည်စားတဲ့အားလုံးထဲမှာရှင့်ကိုချစ်ဆုံးမယ်ကျမအခုလင်းဆုံးဖြတ်လိုက်ပြီအဖေနဲ့သွားတွေ့မယ်ပြီးရင်ရှင်နဲ့ကျမအမြန်ဆုံးလက်ထပ်မယ်ဒါပဲသွားမယ်ဘယ်ရောက်သွားလဲသိကွာကိုအမြင်ကျောက်ကဘယ်ဒီရောက်သွားနေမှန်းလဲမသိဟဲ့သူ့ခါပြန်ရောက်သွားနေတူလေဖြစ်နိုင်တယ်ဖရာဒီယာမလို့ကိုအမြင်တယောက်ဘာမှမဖြစ်ပါစေနဲ့ကိုအမြင်အတွက်ဆိုရင်တပြေတော့မှသူ့ရှိရနေမမကြီးချက်ပြီးကာကွယ်ပေးပါမယ်ဖရာโจลี่เสียตัวเอ๊ะๆอ๋อนี้เลยด้วยกาวมานี้เสียตัวลิโดลี่อ่ะลุยอีดีไฟเตอร์2นี้เนี่ยก็ไม่ล่วยฮะเฮ้ยอ๋อมมิ้นมิ้นเผยเฉาะตัวเนี่ยแหละตะมันเน่ลงมิ้นหมวยท้าตะเหมียวไล่ชิงเนี่ยอ่ะดองชาก็ซ้ายเนี่ยပဲฮัลล่ะเอ๊ะงาเลยมิ้นโหไล่ชาเนี่ยล่ะย้ายไม่รู้อ้าငါလိုလူဆိုးအိမ်မကြီးကိုတစ်ချက်ထဲနဲ့တမတော့တာနင်းနေရအောင်လို့ဖြစ်နိုင်ဘူးဟိုကောဟိုကောအောင်မြင်ငှားထားတဲ့ကျေးစားဗော်ဒီကက်တွေပဲဖြစ်မှာဟာချင်းနေမကောင်းဘူးချင်းနေမကောင်းဘူးထက်ပြက်ထက်ပြက်ကိုရှာပြီးတော့မှာပဲထက်ပြက်ဟာဟာထက်ပြက်ဟာထက်ပြက်မြေကားတဲ့ပိုးစိုးနေပါလားဟဲ့အဲ့ကြိုက်ခဲမကဘူးအောင်မြင်စီကချွတ်လဲလာတဲ့အင်ကြီးမင်းကချွတ်ပြီးပြန်အလဲခံရပြန်ပြီကွာဟာဖြူဖြူဒီကွင်းကိုမြင်မြင်ရှော်မှပဲဟာတင်ရတင်ရအော်မလီဟာဟာတော့ကောင်းပဲငါကလည်းမမောင်းတော့ဘူးမထိုးပါဘူးကွာတက်စီငါးပြီးလင်းပါမယ見ゆうら。あ、ダメボーイ。ちょの踏めまボーボーイ。え、ダメボーイ。はい。はい。あ、かな。
ရန်နာပစ္စည်းတော့ကုန်သွားပြီ boss ပတ်စံမဲ့ကျန်တော့တယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီကျန်တဲ့ပတ်စံမဲ့မဲ့ပြလိုက်တော့ကျေးဇူးပါ boss တက်တာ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 ဟာဘာဖြစ်လဲလေဟာကားမိတ်ပေါက်သွားပြီဘာရေးထဲမှာခင်ဗျကားမိတ်လဲလိုက်လားလဲလိုက်တာပေါ့အဲ့လဲလိုက်နော်你哪里有呀先啊把给下肚子摔倒看你呀咋嘞多过我来看没事爹摔好了啦是吗姑妈不顾奶奶来看他的明天老板我要的没法洗的时候先到底压的啦到底那个先不能好你们那么样嘞好那个怎么的背地啦是吗惹他妈看见了啦那没钱钱的你们得先到看他的没法有那么点塞进来看他没法先到看他的没法没法哎别切切记皮多嘛输入吧要家家我低头玩命耐心都养了光明把我们家的一个人掉了血哈南边你留在南边的没有东南东海家吧怎么我跟我爸爸妈妈低头给阿拉南好家弟妈谁啊够奥秘了苏夏了赵家了谁谁掉在吗嘿阿拉都读呗宋夏的赵家说了读呗吴他的苏夏说了读呗空降的奥秘说了读呗前面最差的苦啊都啊我也没完成都过家家呗干啥你牛爸爸怎么才能生意的找小辈的你干啥我阿龙先辈们你妈妈也没熬地了哦对地了不被母的被的要个花一辈子没地了你妈妈来了阿龙家人啊苏夏嘛苏夏啊是呗明啊没到地差去明啊地啊哦地啊不你看到牛牛看到的有些人嘛把的给地看的也一样了呗好比都我地啊哦没地别你爸妈那边啊有些人没一个人的那包地的嘛都我就能再收啊都家家的喏那包地的嘛都我再收呢啊那奥秘嘛奥秘啊是他的是怎么我地啊哦这那个名啊姑妈明不然啊但是这猫都在打票的都是那样的地这猫这样的地现在这猫地给啥别谁猫去了我想来我想我们找来了找来了靠呗路面都找到我心里他呢မိုင်းတော့တာဟဲဒယ်ရီရှိတော်မလာနဲ့နော်တမီးအခုဘဲပြောက်လို့အသဲလောက်နေတယ်ဒီနေ့တော့ပဝါမကူရေမရှူစမ်းသူသေးကိုတည်းပြဆင်းရရှင်းမလို့ဟာကြည့်လေလုံကောင်းကတမီးရဲ့ဒယ်ရီရဲ့လက်ကောင်းကလည်းပြောင်းသေးတာမဟုတ်ဘူးဟမ်ဟမ်ဟိုမနာလေးရာ你看哪里？
ยาเลยยาเลยเฮ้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 ยเฮ
ကူမင်းရောက်လာနေအတော်ပဲကွာဟိုငါတို့တခိုးပလိလုံထန်းကစားကြရအောင်ငါရုပ်ချော်တော့ရဲလုံမယ်မင်းကရုပ်ဆိုးတော့တခိုးလုံပေးတဲ့လက်လက်ပြောက်တာပြောက်လေမဟုတ်ကြောင်လေလက်ပြောက်လက်စမ်းဟာဟုတ်ကောင်ဟဲ့ဘာမှမရှိတာဟိုတော်ပြီကွာရောငါပဲတခိုးလုံတော့မယ်မင်းရဲလုံတော့ရော့ဟဲ့ကတခိုးလုံမယ်နော်ဟာအရှိတဲ့အခိုးရယူနေအောင်စောင်းနေလာမီဟောငါယူစီအောင်စောင်းတာမဟုတ်ဘူးတကယ်ခောက်နေတာမယုံရင်တို့မေးကြည့်ဟုတ်ပါလေရှင်သူတကယ်ကောင်းနေတာလားတင်းတော့ကြည့်ပြီးတော့ငါပါကောက်ချင်လာပြီကွာဘာတိုက်မင်းကတော်တော်ငွေရဲကောင်ပဲမင်းကလေဖင်လိန်ခွေးကရုံနေမဟုတ်ဘူးကန်းနမ်းဆိုင်နဲ့ဘေးလိုက်ပါတွန်းနေတဲ့ကောင်ညဘာတိုက်အဲ့ဒီအောင်မြင်ဆိုတဲ့ကောင်နဲ့မင်းဘလို့လဝါချင်းရိုက်တာမဟုတ်သူကျွန်တော်အောင်မြင်မဟုတ်ဘူးခင်ဗျကျွန်တော်နာပဲကြော်ကြပါဟာမင်းကပါကြော်ပြီးကောက်ချောင်စောင်းနေတာမင်းဟဲ့2012မှာကဘာမပြတ်လို့ဆိုင်နေနေရတော့ငါတို့ကလိန်ပါပါတယ်ကွာငါသားအာဂါမင်းကိုကုမ္ပဏီဥက္ကဋ္ဌနေရာလွှဲပေးဖို့အတွက်မင်းလက်မှတ်လေးထိုးလိုက်ရုံနဲ့ငါအလုံးလွတ်ပေးလိုက်မယ်ဒုက္ခပါပဲဗျာမဟုတ်ပါဘူးဆိုမှအောင်မြင်ကကျွန်တော်ကိုသူ့အယောင်ဆောင်ခိုင်းဖို့အတွက်ငှားထားတာဗျာအောင်မြင်စစ်ကဟုတ်ပါဟုတ်ပါအဲ့ဒါအောင်မြင်စစ်ဟဲ့အောင်မြင်အာမပြေမပြေပါဘူးခင်ဗျားတို့ကတနက်ကြီးနေပဲဟာဒါပေမဲ့ခင်ဗျားတို့အခုလိုမှားနေပြီနော်ကျုပ်ကအောင်မြင်မဟုတ်ဘူးဗျာအောင်မြင်အစ်စ်ကဟိုမှာဟဲ့အောင်မြင်မင်းလူလည်းမကြတဲ့နော်ငါမင်းခိုင်းလို့မင်းအယောင်ဆောင်ပေးနေရတာကွာဟာဟဲ့ဘာမှအယောင်ဆောင်ခိုင်းနေရမလို့ငါထက်မြက်မှထက်မြက်အစ်စ်ဟဲ့မပြောရင်ငါပဲဥပဒေကိုမင်းမေးကြည့်လိုက်ဟဲ့ဘာတိုင်းဒီနေရာထဲမှာအောင်မြင်စစ်ကဘူးလေမင်းငါ့ကိုမှန်မှန်ပြောနော်မပြောတော့ရတော့မင်းကောင်းတဲ့ခြေစံတွေတန်းစီပြီးဝင်သွားမယ်ပြောအမှန်တိုင်းပြောရရင်တယောက်မှအောင်မြင်အစ်စ်မဟုတ်တာတော့သိကြတယ်ဘာကွာဟာဘာတိုင်းမင်းငေါ့နောက်ချင်နောက်ကွာတနက်ကောမင်းမနောက်နဲ့လူအသက်တချောင်းဆိုတော့နောက်တီးနောက်တော့လို့ရမယ်အရာမဟုတ်ဘူးနော်ပြောပြောငါနောက်နေရမှာမဟုတ်ဘူးကွာမယုံရင်မတနာကိုပဲကြည့်မတနာခမရအောင်စံနဲ့တိုက်တိုက်ပုံချခဲ့တဲ့ကိုဝင်ကကလေးပင်ယောက်မွေးရဲဆိုတော့ပြောလိုက်စမ်းပါဗျာဟိုကျမယောက်ျားလေးကြီးပဲလင်းမွားဘူးမွေးခဲ့တာပါလင်းမွားကိုမတိုင်ရှင်းမမပြောစမ်းပါအဲ့ကလေးယောက်ကောကျမကလေးပဲလားဟုတ်တယ်ဟာကိုမပဲကျမကလေးနဲ့ပြတ်ပြီးတော့ဝန်တော်လိုက်တော့ကဲပါတယ်ဒီနှစ်ယောက်ကအောင်မြင်မဟုတ်ဘူးဆိုရင်အောင်မြင်အစ်စ်ကပမာတယ်ကြောဟောဒီမှာပါဗျာအခုမှပဲမင်းလေးပါစုံတော့တယ်ကွာဟဲ့အောင်မြင်ငါမင်းကိုလမ်းမေးကကောက်ရထားတဲ့အောင်မေးတာကွာလက်ဆက်တော့မင်းကငါတူရင်ခောက်ခေါဖြစ်နေတာဟုတ်ဟမ်哦အစတည်းကငါပြောသားပဲကွာငါသားပါလို့ဟာအဖေဒီချိန်မှာအရင်နေဖျားလေးလုံနေလို့မရဘူးအရင်ဆိုရင်တော့အမျက်ပါထုတ်ပြရမယ်ဟာပြောရင်ကြားပါလေဖေဟာအဲ့ဒီမိသားစုတွေအားလုံးကိုအပြစ်ရှင်းပြရအောင်အဖေကျွန်တော်တော့မတတ်ပါနဲ့ဆရာကြီးကျွန်တော်ကတော့ချမ်းသာပေးပါဗျာကျွန်တော်က3နာ3ခါကြာပါဗျာမင်းရပါပူပူနေနေမိမရတာပါဆရာကြီးတိုက်ချင်အဲ့ကောင်3ကောင်ကိုတတ်ပါဗျာကျွန်တော်ကတော့ချမ်းသာပေးပါဆရာကြီးဟာကြားပါလေဆရာကြီးမင်းရပါမိမရတာတဲ့ဟာတရားမှမလောက်ကြနဲ့ဒီလိုဝိုင်းနေရတာဘီဟာမင်းလေသူတို့ကကိုယ်တက်မလို့လေပါပြောလေရှာရအောင်ဆက်ပါအပြုတ်တက်မလို့ဟုတ်လားနောက်တာဒါနောက်ကြမလို့ငါလျော်ချီလို့ရတော့ကောင်းနေတယ်အဖေဒေါHey! Whoa! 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 Whoa!
amane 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 ha amane phin la nga lait do thai pya ba bi bia amane ba nyu la ba da lai ha ba ha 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 ni ma te u yo la ตัวเราเนี่ยมันไม่งาတော့มูวาอยู่แท้เลยว่าไม่ได้ล่ะหมอเลี้ยงแค่มาฮะอุดมิเจ้าเค้าเนี่ยเราตาตาเนี่ยเอาเนี่ยนึกไล่นี่แหละจ้ะพี่เปียเออคุมาไปด้ล้วยอะไรเปียเนาะแกอารมณ์สะเค้นขอแกบาเปียเนาะโอเคแกลาตาเปียพี่เดียวก็เบยจากาวินใส่ตัวละเลยฮะชินตาจ้อซะบีสมอเนี่ยแกบีย่าฮะอจ้อแล้วไม่สวยสมอแล้วไม่แกมิ้นน่ะจากาใส่ตาชินตาจ้อซะล่ะมิ้นน่ะจากาใส่ตาชินตาจ้อซะมิ้นน่ะจากาใส่ตาโอเค